င်္ဂလာပါ MN Test Blog မှာကြိုဆိုပါရစေဒီနေ့မှာတော့ဒီ Telegram အသုံးပြုတဲ့သူတွေအတွက် Telegram ကနေ download လုပ်ထားတဲ့ဗီဒီယိုတွေကိုကျွန်တော်တို့ဖုန်းထဲမှာပြန်ရှာကြည့်မယ်ဆိုရင်ရှာလို့မတွေ့ဘူးပြီးရင် Zapya နဲ့အဲ့ဗီဒီယိုတွေကိုတခြားဖုန်းထဲကိုကူးတဲ့အခါမှာလည်းအဲ့ဒီဗီဒီယိုတွေက down ထားတဲ့ဗီဒီယိုတွေကမတွေ့ပဲဖြစ်နေတဲ့ပြဿနာလေးကိုကျွန်တော်ဗီဒီယိုလေးတစ်ပုဒ်လုပ်ပေးထားပါတယ်။ Okay အဲ့တော့ကျွန်တော်ဒီမှာ Telegram ထဲကိုသွားပြီးတော့ဗီဒီယိုလေးတစ်ပုဒ်ကိုရင် download ရင်ဆွဲပြပါမယ်။ Telegram ထဲကိုသွားမယ်ကိုလိုချင်တဲ့ဒီ channel တစ်ခုကနေပေါ့နော်ဗီဒီယိုလေးတစ်ခု down ပါမယ်။ Okay ကျွန်တော်ဒီမှာတော့ဒီဗီဒီယိုလေးကို down လိုက်ပါမယ်။ဒီဗီဒီယိုလေးပေါ့နော်။အဲ့ဒီဗီဒီယိုလေးကတော့ကျွန်တော်တို့ဒီမှာ file size ကဒါ283 megabyte ကျော်ရှိမယ်ပေါ့နော်။ Okay အဲ့ဒီ file လေးကိုကျွန်တော်အရင် download လုပ်လိုက်ပါမယ်။ Okay ဒါဆိုရင်ကျွန်တော်တို့ဒီ Telegram ကနေဗီဒီယို download complete ဖြစ်သွားပြီပေါ့နော်ဖြစ်သွားပြီဆိုရင်ဒီကောင်လေးကိုထွက်ပြီးတော့အဲ့တော့အခုကျွန်တော်တို့ဒီမှာဗီဒီယိုလေးကိုရင်တစ်ချက်စမ်းရှာကြည့်ပါမယ် file manager ထဲသွားပြီးတော့ဗီဒီယိုလို့နှိပ်ကြည့်တယ်အဲ့မှာကို down ထားတဲ့ဗီဒီယိုကရှိမနေဘူးပေါ့နော် Okay အဲ့လိုပဲကျွန်တော်တို့ဒီ Zapya ထဲကနေအဲ့ file လေးကိုကူးကျင်တယ်ဆိုပြီးတော့ Zapya ထဲသွားပြီးတော့ဗီဒီယိုကိုနှိပ်ရှာကြည့်တဲ့အခါမှာလည်းကျွန်တော်တို့ဒီ Telegram က down ထားတဲ့ဗီဒီယိုကမတွေ့ပဲဖြစ်နေပဲပေါ့နော် Okay အဲ့တော့အဲ့ file လေးကိုကျွန်တော်တို့ဘယ်လိုမျိုးZapya နဲ့ကူးလို့ရအောင်လုပ်မလဲဆိုတာလေးကိုချက်ကြည့်အောင်ပါဆိုတော့ကျွန်တော်တို့ဒီမှာ file manager ထဲကိုသွားပါဒီ Xiaomi ဖုန်းတွေမှာတော့ file manager ပေါ့နော် Samsung user တွေအတွက်တော့ဒီ my file ဆိုပြီးတော့ app လေးရှိလိုက်မယ်အဓိကတော့ကျွန်တော်တို့ဒီကိုယ့်ရဲ့ file manager ထဲကိုသွားမယ်သွားပြီးသွားရင်ကျွန်တော်တို့ဒီမှာ folder ပုံလေးရှိပါမယ်ဒီနေရာလေးပါအခုဒီနေရာလေးကိုတစ်ချက်နှိပ်ပါမယ်နှိပ်ပြီးသွားအချိန်မှာကိုယ့်ဖုန်းထဲမှာရှိတဲ့ဒီ folder တွေအများကြီးတွေ့လာရမယ်အဲ့ဒီထဲမှာကျွန်တော်တို့ဒီ Telegram ဆိုတဲ့ folder လေးကိုတွေ့အောင်ရှာရမှာပါ Telegram ဆိုတဲ့ folder လေးကိုတွေ့အောင်ရှာလိုက်ပါအခုကျွန်တော်ဒီမှာ Telegram ဆိုတဲ့ folder လေးဒီမှာတွေ့နေရပြီဟုတ်နော်ဆိုတော့Okay အဲ့ Telegram folder လေးတွေ့ပြီဆိုရင်အဲ့ဒီထဲကိုတစ်ချက်ဝင်လိုက်ပါဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့အဲ့မှာ Telegram video ဆိုပြီးတော့ folder လေးရှိပါမယ်အဲ့ထဲမှာကို down ထားတဲ့ Telegram down ထားတဲ့ဗီဒီယိုတွေအဲ့ထဲမှာရောက်နေပါလိမ့်မယ်အဲ့ဒီထဲကိုဝင်လိုက်ပါ Telegram video ပေါ့နော် Okay ဒါဆိုရင်ကျွန်တော်တို့ဒီမှာဗီဒီယိုလေးတွေ့နေရပြီအဲ့ဒီဗီဒီယိုလေးကိုကျွန်တော်တို့ကဘယ်ကိုရွှေ့ရမလဲဒီ Telegram folder ရဲ့တခြားပြင်ပတဲ့နေရာကို move လုပ်ပေးရပါမယ်ဒါမှကျွန်တော်တို့တခြားဒီဗီဒီယိုပလေယာတွေကနေဖွင့်ကြည့်မယ်ဆိုရင်ကြည့်လို့ရသွားစေမှာပေါ့နော်ဆိုတော့ဒီမှာတစ်ချက်နှိပ်လိုက်မယ်ချက်နှိပ်ပြီးရင်ဒီအောက်မှာ move ဆိုတာရှိရယ် move လုပ်လဲရတယ် copy လုပ်လဲရတယ်ဗျနော်ဆိုတော့ကျွန်တော်ဒီမှာတော့ move လုပ်လိုက်ပါမယ်ဒီမှာ select ပေးထားမယ်ပြီးရင် move ဆိုတာလေးကိုနှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်ဒီမှာ internal share storage ဆိုတဲ့နေရာကိုတစ်ချက်သွားလိုက်ပါမယ်ဒီနေရာလေးပါဒါ Xiaomi user တွေအတွက်တော့အခုတိုင်းတွေ့ရပါလိမ့်မယ်เนาะတခြားဖုန်းတွေနဲ့တော့အနေငယ်လေးကွဲပြားပါလိမ့်မယ်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့အဓိကဒီ Telegram folder တွေကနေတခြားနေရာကိုရွှေ့ပေးလိုက်ရင်အဆင်ပြေပါတယ်အဲ့တော့ဒီ internet share storage ထဲသွားလိုက်မယ်သွားပြီးတော့ကျွန်တော်တို့ဒီမှာ page ဆိုတာလေးနှိပ်ပေးလိုက်ရင်ရပါပြီဒီမှာ page ဆိုတာလေးရှိတယ်အဲ့ကောင်လေးကိုနှိပ်ပေးလိုက်ပါOkay ဒါဆိုရင် Telegram folder တွေကနေအဲ့ဒီ video file လေးကကျွန်တော်တို့ဒီကိုယ့်ရဲ့အပြင် storage ထဲကိုရောက်လာပါလိမ့်မယ်ဒီခါမှသာလည်းကျွန်တော်တို့ဘယ်ကနေပဲကြည့်ကြည့်ဒီဗီဒီယိုလေးကိုတွေ့မှာဖြစ်တယ် Okay အဲ့တော့ကျွန်တော်ဒီကောင်တွေကိုဘက်ပြန်ထွက်မယ် file manager ထဲသွားမယ်ဒီဗီဒီယိုနှိပ်ပြီးတော့တစ်ချက်ကြည့်လိုက်မယ် Okay ဒါဆိုရင်ကျွန်တော်ဒီမှာ file manager ထဲမှာလည်းအဲ့ဒီဗီဒီယိုလေးကတွေ့လာရပြီပေါ့နော်ဒီမှာကျွန်တော်တို့တွေ့လာရပြီဒီလိုလေးတွေ့ပြီဆိုရင်တော့ဒါအဆင်ပြေသွားပါပြီကျွန်တော်တို့ဒီမှာ Zapya ထဲကနေသွားပြီးတော့တခြားကြိုက်တဲ့ကိုဖုန်းနေနဲ့ဒါအပြန်လာကူပြီးတော့ပို့လို့ရသွားစေမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီ Zapya ထဲသွားလိုက်မယ် Okay ဒါဆိုရင်ဒီမှာဗီဒီယိုလေးတွေ့နေရပြီပေါ့နော်ဒီဗီဒီယိုလေးကိုဒါကျွန်တော်တို့ပို့လိုက်လို့ရသွားပါပြီ Okay ပါဒါဆိုလို့ရှိရင်ဒီ Telegram ကနေ down ထားတဲ့ဗီဒီယိုတွေ Zapya နဲ့ကူးဖို့ရအတွက်အခက်အခဲဖြစ်နေတဲ့သူတွေအတွက်ဒီဗီဒီယိုလေးကတော့အထောက်အကူဖြစ်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးပါ